ိုတယ်ကျူစုအခန့်သူလူများနှင့်လောက်ကန်ရသည့်အခြားသောဝန်ဆောင်မှုပေးသောနေရာမှာအခန့်ကျူစုရေးလုပ်ငန်းကဏ္ဍဖြစ်ပါသည်ဟိုတယ်တွင်အလုပ်လုပ်သည့်ခက်နှင့်တွေ့ဆုံကြပါစို့ဟိုတယ်ကျူစုအခန့်သူခက်ဤတနစ်တာတွင်လူအသစ်များနှင့်ပြည့်နှက်လျက်ရှိပါသည်သူမသည် Quest Flemington Hotel ၏အရှိကောင်တာတွင်လုပ်နေပါသည်၎င်းနေရာတွင်အလုတ်ဆိုင်လိုက်လုပ်ရသည်နေ့များညနေခင်းများရက်သားတစ်ပတ်၏နောက်ဆုံးပတ်ရက်များနှင့်အများပြည်သူပတ်ရက်များတို့ပါဝင်ပါသည်သူမသည်ဤဟိုတယ်တွင်လာရောက်တဲခုသည့်လူများအားကူညီခြင်းကိုချစ်ခင်နှင့်တက်လှပါသည်သူတို့ဦးစွာရောက်ရှိခြင်းတွင်သူမသည်ဧည့်သည်များ၏အသေးစိတ်အကြောင်းအရာများကိုယူသည်၎င်းနောက်အခန်းတော်ကိုသူတို့အားပေးပါသည်ဧည့်သည်တော်တော်များများမှအခြားပြည်နယ်မှအပန်းဖြေခီးသည်များသူမဟုတ်စီဝါရီသမားများဖြစ်သည့်အလျောက်အလေပတ်သွားရောက်ရမည့်အကောင်းဆုံးနေရာများစားတောက်ရန်နေရာများနှင့်၎င်းနေရာများတို့မိခဲ့သို့သွားရောက်ရသည့်တို့ကိုသူမသည်အကြံဉာဏ်ပေးခြင်းမကြာခဏပြုရပါသည်ဟိုတယ်တွင်နေထိုင်သူများအတွက်များစွာသောဝန်ဆောင်မှုများဖြစ်သည့်အဝတ်လျှော်ခြင်းသတင်းရယူခြင်းခီးသွွားချက်လက်မှများကိုငွေထုတ်ခြင်းနှင့်ခရီးနှင့်ရှုခင်းသာခီးသွွားများအတွက်ချင်းစုခြင်းစသည့်တို့ကိုလည်းသူမစီစဉ်ပေးပါသည်၎င်းတို့ကဟိုတယ်မှဆွန့်ခွာသည်တွင်သူမသည်တဲခိုကကိုကျွတင်တွက်ချက်ပြီးပြီးပေးချေငွေများကိုလက်ခံရပါသည်သူမသည်ဧည့်သည်များအားမကူညီသည့်ချိန်များ၌သူမ၏ထယ်လီဖုန်းဖြင့်၎င်းအီးမေးလ်ဖြင့်၎င်းရက်ချင်းများကိုလက်ခံနေရပါသည်အချို့သောအလုပ်ဆိုင်များသည်အရန်အလုပ်များပါသည်သူမသည်ကျူစုအခန့်ရေးကောင်တာတွင်အခြားကွန်ထန်များနှင့်အတူလောက်ခံရပါသည်အလုတ်ပါသည့်ညဆိုင်ချိန်တွင်တွင်သူမသည်တူဒီအလုတ်လောက်ရပါသည်ခက်သည်နှစ်နှစ်တင်ယူရသည့်အခန့်ကျူစုစီမံအုပ်ချုပ်ရေးပညာကို Type College တွင်အောင်မြင်ကြီးစီးခဲ့ပါသည်ဤသင်တန်းတွင်အစားအသောက်တဲခုခန်းကိစ္စရှစ်ရုပ်ကန်းအယောင်းနှင့်ချင်းငွေအစရှိသည့်ဟိုတယ်စီမံအုပ်ချုပ်ရေးအခန်းကဏ္ဍအလုံးအကြောင်းကိုသူမအားလေ့ကျင့်ပေးခဲ့ပါသည်သူမသည်ရှေ့ရုံခန်းတွင်မကြာမီအဖွဲ့ခေါင်းဆောင်ဖြစ်ရန်မျှော်လင့်ထားပါသည်။ယင်းနောက်အုတ်ချုပ်ရေးပိုင်းသို့ပြောင်းရွှေ့ပြီးတနေ့တွင်ဟိုတယ်မန်နေဂျာဖြစ်ရန်မျှော်လင့်ထားပါသည်။သူမသည်တနေ့တွင်တက်သူသို့သွားရောက်၍ဟိုတယ်အုတ်ချုပ်ရေးပိုင်းတွင်စီဝါရေးဘက်ကိုတင်ယူရန်စဉ်းစားရပါလိမ့်မည်။တဦးတယောက်သည်အခန့်ကျူစုစီမံအုတ်ချုပ်ရေးဆိုင်ရာပညာရကူထိပ်တွင်အစပြုတင်ယူ၍တက်သူအထိကြိုးစားတင်ယူလိုသူအတွက်ဤတွင်လမ်းကြောင်းနမူနာရှိပါသည်။သို့တော်လည်းအကယ်၍တင်းသည်အထက်တန်းကြောင်းပြည်ဆုံးခက်လင် Type College တွင်ပထမဦးစွာသင်ယူရန်မလိုအပ်တော့ဘဲဘွဲ့ပညာရေးကိုရှောက်ထားနိုင်ပါသည်။အခန့်ကျူစုရေးလမ်းကြောင်းမိခဲ့သူဆုံးဖြတ်မီနီ